ပြီးခဲ့လာကချင်းမိုင်ဒရိတ်ဆိုင်ယုံမှာယုတ်တည့်အသေးဆုံးသွားတဲ့ပန်နာအထီးလေးချွန်ချွန်ဟာဟတ်အတက်ဖြစ်ပြီးသေသွားတာလို့တရုတ်အစိုးရဌာနတစ်ခုကပြောပါရယ်စစ်တမလာ16ရက်နေ့ကအသက်19နှစ်အရွယ်ပန်နာဝန်ဝင်လေးချွန်ချွန်ဟာသူ့ကြိုက်ဆုံးအစာဖြစ်တဲ့မြင်းစုရီစာဘီနောက်တေဆုံးသွားတဲ့ကိစ္စကိုထိုင်းကျွမ်းညင်သူတွေနဲ့အတူဖော်ထုတ်ဖို့တရုတ်ပန်နာမွေးမြူရေးနဲ့သူတည်သ
ma ba da ya ma ma shi le pyo ne ma pait ni ya le ba ma ma shi be ha a tet phit bi te twa da lu kaot che cha lai ba de pyan pya a phi pan na ri ye tat tan ha tor de ma so yin 15 ni ne 20 cha ni nai bi hla yin win ne ma so yin no 25 ni ka ni 230 a thi a tet shin nai ma de